ကိုချင်းတရားများသူရဲ့အရေးချင်းတွေဟာ
ဆက်ဆက်လိုက်နာလာလိုက်ကြတာဒီကနေ့ထီအောင်ဘုရားမြတ်စွာဘုရားတရားတော်တွေကကမ္ဘာလူသားတွေရဲ့နှလုံးသားထဲမှာရှိနေတုံးတယ်။ဒါသာသနာတော်တည်နေတယ်လို့ပြော။တဏ္ဍာရီကတဏ္ဍာရီမျိုးဆက်တည်တွေကလည်းတစ်ဆက်ကနေတစ်ဆက်ဆိုတာဘုရားမြတ်စွာရဲ့တရားတော်တွေကိုအစဉ်ဆက်လက်ခံပြီးတော့ကျင့်သုံးပြီးတော့ပြန်ပွားလာလိုက်တာ။
ဒီကနေ့ဘုရားမြတ်စွာသာသနာရှိနေတယ်ကိုစီကိုစီသာသနာတော်ဆိုတာဘယ်မှာတည်တော့ဆိုနှလုံးသားထဲမှာတည်တာပေါ့လိုက်နာချက်သုံးသူတို့ရဲ့နှလုံးသားထဲမှာသာသနာအတည်တယ်မလိုက်နာဘူးဆိုတဲ့ပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာသာသနာကွယ်တယ်လို့ပြောတယ်အဲ့တော့တည်တယ်ကွယ်တယ်ဆိုတာဟာတခါတည်းရကြတော့ပုဂ္ဂိုလ်နဲ့ပဲဆက်ကိုယ်တဏ္ဍမှာသာသနာတည်ရတဲ့ကိုယ်တဏ္ဍမှာသာသနာကွဲနေပြီလားဆိုတာလူတိုင်းလူတိုင်းစမ်းစစ်ကြည့်တော့ကြည့်ရမယ်အနေထားရှိပါဒီကနေ့ဘုရားကျောင်းကနေမိမြပဲခေါ်နေတယ်သူဘုရားကျောင်းကနေဟာသာသနာတည်ခြင်းရဲ့အကျိုးဆက်ပြည့်ဥဒိညာတာဖြစ်တကယ်သာသနာတည်တာဆိုတာတော့နှလုံးသားထဲမှာဧကမီသာသနာတော်မှာတော်ခဲ့တဲ့2500ကနေမြတ်စွာဘုရားသာသနာတော်ကြီးလာဆက်တင်ပြီးတော့ဟောကြားလို့လေးလေးညံ့ညံ့နဲ့ဘုရားတရားတော်တွေက generation တစ်ခုကနေ generation တစ်ခုမျိုးဆက်တစ်ခုကနေမျိုးဆက်တစ်ခုခုပြောင်းပြီးတော့ဒီကနေ့မြန်မာနိုင်ငံတော်ဒီနိုင်ငံသားတွေနှလုံးသားရဲ့အထိဘုရားမြတ်စွာတရားတော်တည်ရှိပြီးတော့တည်ဆောင်းလာခဲ့ကြတယ်။မဟာပရိနိဗ္ဗာန်တော့မှာမြတ်စွာဘုရားဟောဒီယဟန်နေသန္ဓရဝန္ဒယဟန်နေကကောင်းကောင်းကြီးဟောတာတွေကိုကျင့်သုံးပြီးတော့ဒီမစ္စိမပဋိဝါဒဆိုတဲ့ဒီအကျင့်တရားတွေကိုကောင်းကျင့်သုံးပြီးတော့ထိန်းထားကြမယ်ဆိုရင်လောကကြီးမှာယဟန္တာတွေစိတ်သုံးနိုင်ပါဘူးလို့ဒီလိုခေါ်ထားခဲ့တာရှိတယ်။ဣမေသတုပ္ပတဘိက္ခုတမ္မာဝိဟရေယအတုံညောလောကောအရဟံတေဟိအတ္တ။သာသနာဝန္ဒယဟန်လို့ဆိုပေမဲ့လို့ယသောဘုရားကဥတီရာဘိက္ခုလို့သုံးပေမဲ့လို့ဘေခုယောဘေခုနီယောဥပဒနာယောဥပတိကာဘုရားဘာသာဝင်သူတော်စင်တွေဟာမိမိတို့ရဲ့နှလုံးသားထဲမှာဒီအကျင့်တရားတွေကိုထိထားနိုင်ကြမယ်ဆိုရင်လောကကြီးဟာယဟန္တာတွေကစိတ်သုံးမသွားနိုင်ဘူးဆိုတော့သာသနာတော်ကြောက်ကွယ်မသွားနိုင်ဘူးလို့မိန့်ကြားလို့ရင်ဖြစ်နောက်တစ်ခုသတိထားစရာအချက်ပေးရပဲဖြစ်ဖြစ်တည်ရှိလာခြင်းဟာကြောက်ွယ်ခြင်းပေါ်မှာပဲဆုံးသတ်ထောကားနေခြင်းဒီဆုတ်လို့ပြပြခြင်းမှာပဲဆုံးပဲတည်တဲ့နေဒီကြောက်ွယ်ခြင်းမှာပဲဆုံးသတ်ဆိုတော့ဘုရားမြတ်စွာရဲ့သာသနာတော်အဆုံးအမတရားတော်ကြီးဟာတနည်းကြလို့ရှိရင်ကြောက်ွယ်သွားတဲ့အချိန်ဆိုတာတော့ရောက်လာအောင်ပါပါဒါကမမြဲတဲ့သဘာဝတရားကြီးကိုတော့ဘယ်အရာမှလွန်မြောက်နိုင်စွာမရှိပါဘူးတပည့်သင်္ခါရအနိစ္စလို့ဆိုတဲ့အတိုင်းအရာခသိဟာထာဝရရွေးရှားနေတာဖြစ်လို့နောက်ဆုံးတနည်းဆုံးသတ်ဆိုတာရှိတာမှားကြည့်ပဲအသက်ရှင်ခြင်းဟာတည်ခြင်းမှာပဲဆုံးတယ်ကျန်းမာခြင်းဟာယောဂရာခြင်းမှာပဲဆုံးတယ်လူပြိုခြင်းဟာအိုခြင်းမှာပဲဆုံးတယ်ချမ်းသာကြွယ်ဝခြင်းဒီဆင်းရဲခြင်းမှာပဲဆုံးတယ်အရာခသိမှာအဆုံးတော်ရှိတာကြည့်လို့ထို့သူရဲ့ဘုရားမြတ်စွာရဲ့သာသနာတော်ကြီးကဒီကနေ့ထောင်းကားပြန်ပွားနေနေတယ်လို့နောက်ဆုံးဆုံးယူပြပြပြီးလုံးဝပြောက်ွယ်သွားခြင်းမျိုးဆိုတာဂျုံလာပါပါမလွဲမသွေဂျုံလိုက်အောင်ပါဘာကြောင့်ဂျုံလာတော့ဆိုတော့အကြောင်းမဲ့တော့မဟုတ်အကြောင်းရှိတည်တဲ့ခြင်းမှာလည်းအကြောင်းရှိတယ်ဆုံးယူပြပြခြင်းလည်းအကြောင်းရှိသာသနာတော်ရှိချာတည်တဲ့အောင်ဆောင်ရွက်လို့ရတယ်အခါရတရားလို့ဆိုတော့လေ
ပြုမြင့်ထိမ့်သိမှုကောင်းလို့ရှိရင်ရှိချာစွာပြီးတယ်အဲကြောင့်မလို့ဒီကနေ့ဆုတောင်းရတယ်မဟုတ်လားဘုရားသာသနာစိတ်ဓာတ်သိက္ခာတုဆိုပြီးတော့ရှိချာစွာပြီးပါသည်ဘယ်မှာဒီမှာတော့လူတွေရဲ့အလုံးသားရဲ့မှာဒီမှာသတ္တမပတိဝိပကဆိုတဲ့တုတ်တံမှာမြတ်စွာဘုရားရှင်မဂ္ဂတော်ကြီးရဲ့အမေးကိုဖြေထားတဲ့ဇာတ်လေးတစ်ခုရှိတယ်။ဒါနဲ့တရားချိန်ခင်သူတို့ပြိဿတို့အနေနဲ့တတိထားစေအကောင်းနဲ့ချက်။တဒ္ဓမပရိပတိရူပကဆိုတာသူတော်ကောင်းတရားအတုလို့ပြော။အတုဆိုတာအစစ်နဲ့တူတာကိုခေါ်တာ။အစစ်နဲ့တူတဲ့ဟာကိုအတုလို့ပြော။ရှင်မဂ္ဂတော်ကတနေ့တော့မြတ်စွာဘုရားရှင်ချင့်ကပ်ပြီးတော့သူသိကျင်တဲ့လေးခေါက်တစ်ခုရှောက်တယ်။သာသနာတော်စတင်ထီထောင်တဲ့ရှေ့ပိုင်းမှာတဲ့ဝိနည်းသိက္ခာဘုလို့ဆိုတဲ့စီမင်းစည်းကမ်းတွေကနည်းနည်းပဲရှိသေးတယ်။သို့တော့ယန္တာဖြစ်တဲ့ပုဂ္ဂိုလ်တွေအမြဲတမ်းများတယ်အခုဒီကနေ့နောက်ပိုင်းရောက်လာတဲ့အခါကျတော့တဲ့စီမင်းစည်းကမ်းတွေကအလွန်များလာအဲ့ဒါလိုများလာတာနဲ့အမြန်လမ်းလာဖြစ်တဲ့ပုံစံတွေကလည်းနည်းနည်းလာစီကမ်းတွေကများလာပြီးတော့ခရီးသွေးတွေနှိမ့်ချသွားတယ်တရားရတရားမြတ်ရတဲ့ပုံစံကနည်းသွားတယ်သာသနာတည်ချာတော့မှာတော့ဘယ်လိုမဟုတ်ဘူးစင်းရင်းစည်းကမ်းနဲ့တိတ်မများပဲနဲ့ရဟန္တာဖြစ်တဲ့အညီပေးရှိတဲ့ပုဂ္ဂိုလ်တွေကများတယ်ဒါဘာကြောင့်ပါလဲလို့မြတ်စွာဘုရားကရှောက်ခူးတယ်မြတ်စွာဘုရားကဘယ်လိုဖြေတုံးဆိုရင်ဒီလောကကြီးမှာအတုတွေပေါ်လာလို့ရှိရင်အစ်စ်ဆိုတာပွဲတာပေါ့အစစ်နဲ့တူတဲ့တရားတွေအစစ်နဲ့တူတဲ့တရားတွေပေါ်ဥပမာနဲ့ဆိုပါတော့ရွှေကျူတွေပေါ်လာတဲ့အခါကျတော့ရွှေစစ်တွေဟာတစ်ဖြည်းဖြည်းပြောင်းသွားရွှေစစ်ကတံပိုးနဲ့ချိတယ်လူတိုင်းနဲ့မဆင်နိုင်ရွှေကျူကျတော့ချိလိုက်လို့ရှိရင်ရွှေစစ်နဲ့တူတယ်ပေါ့ရွှေအစစ်နဲ့တူတယ်ဝဲဝဲဝါဝါနာလာပါပါတောက်တောက်ပြောင်းပြောင်းရွှေအစစ်တိုင်းပဲရွှေအစစ်ကျတော့တံပိုးချိတယ်လေးတယ်ရွှေအတုကပေါ်လာပြီးတော့ဖလပ်ပါလေရွှေအစစ်တွေကတံခိုးမရှိတဲ့အတွက်ကြောင့်လူတွေကဝယ်ပြီးတော့သုံးနိုင်ဟောရွှေစစ်တွေရွှေအတုတွေပေါ်လာတဲ့အခါကျတော့တဖြည်းဖြည်းရွှေအစစ်ကသုံးမဲ့လူမရှိတော့ပျောက်သွားသာသနာမှာလည်းဝင်ထိုးတူပဲတဲ့အတုတွေပေါ်လာတာများအတုဆိုဒီမှာခုနပြောခဲ့တဲ့အတိုင်းအစစ်နဲ့တူတဲ့အခါအတုခေါ်တော့အဲ့ဒီအစ်စ်နဲ့တူတဲ့တရားဓမ္မတွေသာသနာတော်မှာထောင်းကားလာမယ်ဆိုလို့ရှိရင်တခေတရားအစ်စ်တူတော့မတော်နိုင်ဘူးဒါတချက်ဘုရားမြတ်စွာဘုရားကတတိပေးတဲ့အနေနဲ့ဆက်ပြီးမိန့်ကြားတာလေအေးဒီသာသနာတော်ကြီးကိုကိုယ်အောင်လုပ်တယ်ဆိုတာတဲ့ပြင်ပအားကြီးတွေကလောက်တာမဟုတ်ဘူးဆို extra နဲ့ element ပထဝီဓာတ်အာဘောဓာတ်ဖြေသောဓာတ်ဝါယောဓာတ်ဆိုတဲ့ပြင်ပအားစုကြီးတွေကြောင့်ဝိသဒနာကွယ်သွားတာမဟုတ်ဘူးတဲ့ဆိုလိုတာကအပြင်ကအကြောင်းတွေကြောင့်သာသနာကွဲတာမဟုတ်ဘူးတဲ့သာသနာကိုကွဲစေတတ်တဲ့ပုဂ္ဂိုလ်တွေကဟောဒီသာသနာခန်းမှနေတဲ့ပုဂ္ဂိုလ်တွေပဲလို့ဆိုတာဒါနဲ့တတိထားစရာပေါ့သာသနာခန်းမှနေရဲဆိုတာဗုဒ္ဓရဲ့တရားတော်ချင်းညိုလေးစားပြီးဗုဒ္ဓရဲ့တတိတာဝကဖြစ်ခံထားတဲ့ယဟန္တာကလေးဘိက္ခုနီတွေဒီကနေ့ဆိုရင်သာသနာ့ဝင်သီလရှင်တွေဘုရားကိုယုံကြည်
လို့ကိုယ်ကိုယ်စိတ်ကနေကြတဲ့ဥပါဒကဒါကရီဥပတိကမ္မဒါကမ္မအဲ့ဒီပြိတ္တ၄ပါးဆိုတဲ့ Buddhist society ပေါ့အဲ့ဒီ society ကပုဂ္ဂိုလ်ရာသာသနာကိုလက်ဝဲချုံးကားစေတယ်သာသနာကိုလက်ပွဲပါစေတယ်ဒီဘုရားမြတ်စွာဘုရားတော်မူခဲ့တဲ့တရားတော်ကိုထူးထူးခြားခြားသိရှိရဖြစ်တဲ့ဒီကနေ့အိန္ဒိယနိုင်ငံကြီးကိုကြည့်ညာဆိုရင်သမားတွေကတော့ပြောနေတယ်အိန္ဒိယနိုင်ငံဘာကြောင့်သာသနာပွဲရာတော့လို့ဆိုတဲ့အခါမှာတခြားအင်အားစုတွေကိုထောက်ပြရတယ်ညာဆိုရင်အဲယူဝါဒတွေအကြောင်းဘုသူအကြောင်းဘုသူကဝင်တိုက်လို့ဆိုတာမျိုးတွေနဲ့ထောက်ပြကြတယ်เนาะသမိုင်းမှာဘယ်ယာယူတွေကချွတ်ချော်တိုက်ခိုက်လို့အိန္ဒိယနိုင်ငံကြီးကကြောက်သာသနာပြောက်ပွဲသွားတယ်ဒီမှာအာဇုတွေကိုလည်းညှို့ချိုးတယ်ဘုရားမြတ်စွာဘုရားဒီတော့တဲ့မှာပြင်ပအာဇုကြီးကိုလည်းညှို့ချိုးသာသနာပြောက်ပွဲတွေဆိုတာအတွင်းမှာရှိတဲ့ပုဂ္ဂိုလ်တွေရဲ့အလုံးသားနဲ့ကြုံချီလေးစားမှုကအဓိကဖြစ်ပါတယ်။ဒါကတိတ်ပြီးတော့ reasonable ဖြစ်တယ် logical ဖြစ်တယ်။ဘယ်တော့ပဲပြမကအနောက်ဆက်ကြီးညားနေပြီ။နှလုံးသားထဲကသာသနာကိုဖွဲ့အောင်လုပ်နိုင်ပါဘူး။သိချာကြည့်လိုက်သူရဲ့ယုံကြည်ချက်ကိုဖြိုဖျက်ပြလို့မရဘူးလေ။ဒါကြောင့်ဟုတ်လို့သာသနာတော်ဖွဲ့တယ်ဆိုတာအပြင်ကအကြောင်းကြောင့်ဖွဲ့တာမဟုတ်ဘူး။အားနဲ့သွားအောင်ချိနဲ့သွားအောင်လို့လုပ်လို့ရဖွဲ့အောင်လို့ရ။စတဲ့ပဲအကြောင်းတရားတွေကသာသနာတော်ဖြန့်ဖူးရေးတဲ့အနောက်ဆက်တော်ဖြစ်တာ။သို့သောသာသနာတော်ဖွဲ့မှာမဟုတ်ဘူး။ဒါကတတ္တမပဋိဥပကတုတ်မှာမြတ်စွာဘုရားဟောထားတယ်။အဲဒီမှာဘာကြောင့်သာသနာပွဲလို့ဆိုတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဘိက္ခုဘိက္ခုနီဥပဒကဥပတိကဆိုတဲ့ Buddhist society မှာရှိတဲ့ member တွေဘုရားပေါ်မှာလေးစားမှုအားနဲ့သေးစားမှုဆိုစိတ်ဝင်စားမှုအားနဲ့ဓမ္မပေါ်မှာလေးစားမှုစိတ်ဝင်စားမှုအားနဲ့တန်ခါပေါ်မှာလေးစားမှုစိတ်ဝင်စားမှုအားနဲ့သူတော်ဘုရားမှာတော့မိတ်တက်ဒီဒီဆန္ဒလိုက်တာချက်သုံးခြင်းအမှတ်ရခြင်းလို့ဆိုရဲအပ္ပမာဒတရားပေါ်အားနဲ့လားစိတ်ဝင်စားမှုအားနဲ့ကိုယ်ကျင့်သိက္ခာတွေပေါ်မှာစိတ်ဝင်စားမှုအားနဲ့ဟောဓာရီဟာသာသနာ့ကိုကျင့်ရဲ့အကြောင်းပဲလို့တတ္တမပဋိဥပက္ခတုတ်မှာပြောဆိုကြတယ်လို့ဟောဒါလည်းပဲဒီကနေ့သတိထားစရာကောင်းတဲ့အချက်တစ်ခုပဲ။ဘယ်ဒီအချက်မှာအကြောင်းတရားတွေအပြစ်ပုံချမဲ့အစားဒီလိုရဲ့အရေးချင်းကိုအဓိကထားပြီးတော့လိုက်တာရှင်သုံးညာပဲဆိုတာကိုတတိထားဖို့ပြောတာပေါ့။အစောပြောင်းဟောတဲ့တရားတွေလည်းလိုက်လာပြီးတော့တည်တည်ချမ်းချမ်းကြည့်လိုက်မယ်ဆိုလို့ရှိရင်သာသနာတော်ထီကန့်ခြင်းဟာတိုင်းနာရှင်သုံးနေကြတဲ့ပုဂ္ဂိုလ်ရဲ့အခြေအနေပေါ်မှာပဲဒီရဲ့ဆိုတာအမှန်တမ်းမှဆက်ရှားပါတယ်။ကဲသာသနာတော်ဖွဲ့ပြီးဆိုတဲ့အခါဖွဲ့ဖို့ဖွဲ့နေတယ်မျိုးရှိတော့နားမျိုးရှိတယ်လို့သက္ကရာအရှင်းကြ။သာသနာတော်ဖွဲ့တယ်ဆိုတာအဆင့်နဲ့ဖွဲ့တယ်။သူတော်ကောင်းတရားဖွဲ့ချက်တယ်ဆိုတာအဆင့်နဲ့ဖွဲ့ချက်။အမြင့်ဆုံးကစပြီးတော့ပြောမယ်ဆိုလို့ရှိရင်အဓိကမှာအန္တရာဌာနအဓိကမှာဆိုတာအတိတ်နဲ့စိတ်ကြံရုပ်ကိုအထုတ်လို့ရရှိလာတဲ့
တရားဥတရားများအဲ့ဒီတရားဥတရားများတွေကဘာတွေကိုပြောတာတော့ဆိုဗက်လေးပါရဲ့ကိုလေးပါရဲ့ပဋိသင်္ခေတ4ပါအဘိညာ6ပါဝိဇ္ဇာ3ပါဆိုတော့အစင်းနဲ့တရားတွေအဲ့ဒီအစင်းနဲ့တရားတွေဟာအဓိကမလို့ခေါ်တယ်ပေါ့ပေါ့ရောက်ရောက်ချင်းသုံးလိုက်တဲ့အခါမှာဒီတရားတွေကိုလူတွေကမျက်မှောက်ပြုလာနိုင်ကြတယ်ဒီရစကားနဲ့ပြောရင်ယဟန္တာဖြစ်တယ်ထူးခြားတဲ့တကူပါဝါရီရတယ်ပေါ့အဲ့ဒီထူးခြားတဲ့ဗလီတော်ပေါ်လေးပါအဘိညာဉ်6ပါပဋိသင်္ခေတ4ပါအဘိညာဉ်6ပါဝိဇ္ဇာ3ပါဆိုတဲ့အဲ့ဒါထူးခြားတဲ့စွိတ်တည်းရှိတဲ့ဒီတရားတွေသာသနာတော်မှာပထမဆုံးကိုယ်ကြောင့်တရားတွေလည်းလို့ဒီလိုပြောသာသနာတော်ဆုံးလာပြီဆိုလို့ရှိရင်ဆုံးလာကအစင်းရဲ့ယဟတာပုဂ္ဂိုလ်ကြီးတွေမှာပဋိသင်္ခေတဉာဏ်၄ပါးရတာနောက်ပိုင်းရောက်လာတဲ့အခါကျတော့ပဋိသင်္ခေတဉာဏ်ရလာတဲ့ပုဂ္ဂိုလ်နဲ့ပဋိသင်္ခေတဉာဏ်ဆိုတာအမတန်အစွမ်းထက်တဲ့အကြောင်းတရားကိုခွဲခြားစိတ်ဓာတ်သိတဲ့ဉာဏ်အကျိုးတရားတွေကိုဖွယ်ခြားစိတ်ဓာတ်ပြီးတော့သိတဲ့ဉာဏ်အကျိုးတရားဖွယ်ခြားစိတ်ဓာတ်သိတဲ့ဉာဏ်ကိုဓမ္မပဋိသင်္ခေတအကျိုးတရားတွေကိုဖွယ်ခြားစိတ်ဓာတ်သိတဲ့ဉာဏ်ကိုအထပဋိသင်္ခေတတော့ကဒုရီရဲ့ဘာသာစကားအထူးအဖြစ်ပါဠိဘာသာကလမ်းခွေချူပါလမ်းမကျတဲ့ပတ်သက်ပြီးတော့တကြွနားလည်သွားတဲ့အသိဉာဏ်တစ်မျိုးကိုနိရုဒ္ဓိပရိသတ်ပိဒါလို့ခေါ်တယ်။အဲဒီနိရုဒ္ဓိပရိသတ်ပိဒါဉာဏ်ပဋိဘာနာပရိသတ်ပိဒါဘယ်လိုအကြောင်းကိစ္စပေါ်လာလဲ။ပေါ်လာတဲ့အကြောင်းအားလျော်စွာအခြေများကိုသိပြီးတော့အကျဉာဏ်များကိုဖြစ်ပေါ်စေတဲ့ပဋိဘာနာဉာဏ်တို့ကိုသိစေတဲ့ပဋိဘာနာပဋိသင်္ခေတဉာဏ်လို့ဆိုအင်တန်ထူးခြားတဲ့အကြည့်တွေလေးလို့အဲ့ဒီအကြည့်တွေလို့မျိုးဟာဘုရားမြတ်စွာလက်ထက်ကတောင်မှပဲယဟန္တာပုဂ္ဂိုလ်တိုင်းမရတဲ့အကြည့်တွေဖြစ်တယ်။စေတရီပုဂ္ဂိုလ်တို့ရှင်မောကလန်တို့လိုထူးခြားတဲ့ပုဂ္ဂိုလ်တွေထူးခြားတဲ့ယဟန္တာပုဂ္ဂိုလ်တွေကရကြတဲ့ပဋိသင်္ခေတဉာဏ်မျိုးအဲ့ဒီပဋိသင်္ခေတဉာဏ်မျိုးဟာနောက်ပိုင်းကျတော့လက်လမ်းမမြည်တဲ့အစင်းမြင်တဲ့တရားဖြစ်သွားပြီ။နောက်ပိုင်းမှာလူတွေရဲ့နှလုံးသားထဲမှာကွဲပြောက်သွားပြီတဲ့။ဒါပထမအကြီးကမှပြန်လို့ကွဲလာ။နောက်ပိုင်းကျတော့အဘိညာဉ်6ပါးဆိုတာမရတော့ဘူး။တကုံမျိုးမျိုးဖန်ဆင်းနိုင်တဲ့စွမ်းရည်တို့ဒီဘက်အိုင်းကိုခေါ်တဲ့ဒိဗ္ဗစက္ခုဝိလနဲ့အညာဒေသခြားွယ်နေတဲ့နေရာမှာရှိတဲ့အရာတွေကိုမြင်နိုင်စွာရှိတာဒိဗ္ဗသောတာလို့ခေါ်တဲ့ဝိလနဲ့ညကအတန်လေးတို့အမတန်သိနေတဲ့အတန်လေးတို့ကြားနိုင်စွာရှိတဲ့ဆွမ်းရည်မျိုးတွေဒီလိုထူးခြားတဲ့ဓမ္မဆွမ်းရည်တွေသူတွေပါမဖြစ်နိုင်တော့မဖြစ်နိုင်ရင်ကျွယ်သွားတယ်လို့ခေါ်တာပဲတို့ဒီဝိဇ္ဇာသုံးပါးအတိတ်ဘဝကိုပြန်ဆောင်ပြီးတော့သိနိုင်တဲ့ဥပ္ပေတိဝါဒလောကတိဉာဏ်ဒိဗ္ဗစက္ခုဉာဏ်အတ္တဝိရဆိုတဲ့သိက္ခာအတော်ရီပုံသွားတဲ့ဝိဇ္ဇာမျိုးဒါမျိုးတွေလည်းဒီလိုရဲ့နှလုံးသားထဲမှာအခြေအနေလေးနဲ့ကြောက်ွက်သွားတယ်ဒီအဆင့်ကိုရောက်အောင်မလုပ်နိုင်တော့ဘူးတဲ့တရားတွေနဲ့ချက်ချင်းချက်ကိုအားထုတ်ကြတော့လေဒီလိုထူးခြားတဲ့စွမ်းရည်တတ်သိရှိတဲ့တရားမျိုးတဏ္ဏမမီတော့ဘူးဆိုလို့ရှိရင်တစ်ချိန်ချင်းနဲ့အဓိကမှတွဲလာတဲ့သဘောပေါ့နောက်ဆုံးကြတော့ယဟန္တာဖြစ်အောင်တော့မချက်နိုင်တော့တဲ့အနေအထားမျိုးရောက်သွားပြီပေါ့သူကနေတစ်ဆင့်ရှင်းကြသွားတဲ့အခါအ
နာဂမ်ဖြစ်သေးတယ်။နောက်အနာဂမ်အဆင့်တော့မရောက်ဘူး။သောတသက္ကရကအဆင့်နဲ့ရောက်တော့တယ်။နောက်သက္ကရကအဆင့်တော့မမီတော့ဘူး။ဟောတချင်းကြီးပြောလား။နောက်ပြီးကျတော့သောတကအဆင့်တော့မရောက်နိုင်တော့ဘူးဆိုတဲ့အခြေအနေမျိုးကြီးရောက်လာ။တတိကမသာသနာကွယ်သွားပြီလို့ပြောတော့။ဒါကွယ်မျိုးချင်းတစ်ခုနံပါတ်1ကွယ်သွားပြီလို့ပြော။သောတဘာဖြစ်တဲ့ပုဂ္ဂိုလ်တရိယာဖြစ်တဲ့ပုဂ္ဂိုလ်သာသနာ့မှာမရှိတော့ဘူးဆိုတာနဲ့ကြိုက်တဲ့ဖွယ်သွားပြီလို့ပြောတယ်နော်ဒီနေရာမှာခွင့်ပြုတယ်လေလေးလာစရာကောင်းတဲ့အချက်သောတဘာရဲ့အကြီးအကဲကဘယ်လိုရှိတာသက္ကရာကံရဲ့အကြီးအချင်းတွေကဘယ်လိုပါလဲအနာဂတ်ရဲ့အရင်ချင်းတွေကဘယ်လိုလဲရဟန္တာပုဂ္ဂိုလ်တွေကဘယ်လိုနေတာလဲလို့ဆိုရဲပုဂ္ဂိုလ်တစ်ခုတစ်ယောက်ရဲ့အရှိအသေးတွေကိုသိရှိဖို့လိုတယ်တခုပြောပြရမယ်ဆိုရဟန္တာပုဂ္ဂိုလ်တွေရဲ့အရှိအသေးရဟန္တာပုဂ္ဂိုလ်တွေဟာသမာဓိပုစေပုဂ္ဂိုလ်တွေလိုပဲမျက်စိနဲ့မြင်စရာအဆင့်အာယုံကိုမြင်ကြတယ်။နားနဲ့ကြားစရာအာယုံကိုကြားကြတယ်။နှာခေါင်းနဲ့အနံ့မျိုးစုံကိုရှုလိုက်ကြတယ်။လျှာနဲ့အရသာမျိုးစုံကိုသိရနိုင်ကြတယ်။ခန္ဓာကိုယ်နဲ့ကောင်းတဲ့အခြေတွေမကောင်းတဲ့အခြေတွေကြုံတွေ့ကြရတယ်။စိတ်ကူးစိတ်ဓာတ်တရားအာယုံအမျိုးစုံနဲ့ကြုံတွေ့ရတယ်။ဒါဖြင့်လောကပုထုဇဉ်တွေနဲ့ဘာထူးတယ်လဲလို့လေးလို့ရှိကိုယ်ရုပ်တွေကိုယ့်အကိုဆက်စစ်ကြည့်။မျက်စိနဲ့ကောင်းတာလေးမြင်ကြိုက်တဲ့လောဘဖြစ်။မကောင်းတာမြင်လို့ရှိရင်မကြိုက်တဲ့ဒေါသဖြစ်။ကိုယ်အာယုံရဲ့တဘာဝကိုအမှန်မသိဘူး။ကြိုက်တဲ့လောဘမကြိုက်တဲ့ဒေါသအမှန်မသိတဲ့ဘောဟာ။ဟောဒီလိုကတော့မိုးသွား။ယဟန္တာပုဂ္ဂိုလ်တွေကျတော့ကောင်းတာနဲ့တွေ့ရင်ကြိုက်တယ်ဆိုတော့လောဘမပါတော့ဘူးမကောင်းတာနဲ့တွေ့လို့ဒေါသဆိုတာလည်းမပါတော့ဘူးအာယုရဲ့တဘာဝကိုလည်းပဲအမှန်တိုင်းသိပြီးတော့စိတ်ဓာတ်ဟာကြီးငြိမ်သွားပြီတဲ့ဟောတာမြင်တဲ့အခြေစပ်သက်သက်ပါလို့ရှိတယ်။ဉာဏ်လာရဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာ excitement လို့ဆိုတဲ့လောဘကြောင့်ဖြစ်တဲ့ excitement ဒေါသကြောင့်ဖြစ်တဲ့ excitement မောဟကြောင့်ဖြစ်တဲ့တွေ့ဝေမှုဆိုတာဒါမျိုးမရှိတော့ဘူး equanimity အာယုံတစ်ခုပေါ်မှာတည်ငြိမ်သွားတယ်။ flight လေးမရှိတဲ့ရေပြင်လိုပဲရေနေပုရုဇဉ်တွေကြတော့ဟုတ်လားဒါနဲ့ဥပါဒုလို့ဆိုရေပြင်လေးပေါ်မှာဂဲလေးတစ်လုံးချလိုက်ရင်အားလုံးပါပုရုဇဉ်ရဲ့စိတ်ကောင်းတဲ့တွေ့ရင်ကြိုက်တယ်မကောင်းတဲ့တွေ့ရင်ဒေါသဖြစ်လိုက်တယ်ငြိမ်သက်မှုတွေပြက်ပြားရန်တာပုဂ္ဂိုလ်ကျတော့ဉာဏ်တည်းလုံးဝရှိတယ်။သူတို့ကနာရအတန်ကြားလိုက်။ပုရုဇဉ်တွေကျတော့ကောင်းတဲ့အတန်ကြားရင်လောဘ၊မကောင်းတဲ့အတန်ကြားရင်ဒေါသ။အာယတခုပေါ်မှာမွေခွဲနိုင်လို့ပစုံချနိုင်လို့ပြေဝေတာမောဟဆိုတာစိတ်တွေလှုပ်ရှားတယ်။အနတ်နဲ့ပတ်သက်လဲသူတို့ပဲ၊အရသာနဲ့ပတ်သက်လဲသူတို့ပဲ။ချမ်းလဲလောဘ၊မချမ်းလဲဒေါသကြီးအနေထားမျိုးနဲ့ရန်တာပုဂ္ဂိုလ်ကျတော့အဲ့ဒီအာယုံချောပါးတွေနဲ့ပါကျုံတွေ့လာတဲ့အခါစိတ်ကလည်းဝကြီးငြိမ်နေပြီးတော့ဒါခံစားမှုတွေကဉာဏ်တာပုဂ္ဂိုလ်တွေကလည်းကောင်းတာကိုကောင်းတယ်လို့သိမကောင်းတာကိုလည်းမကောင်းတယ်လို့သိမသိတာမဟုတ် appreciate ပေါ့ဒီလိုဖြစ်တော့ဉာဏ်တာပုဂ္ဂိုလ်တွေကအကောင်းဆုံးမသိတော့ဘူးလို့ဒီလိုမှောက်နေကောင်းရင်ကောင်းတယ်လို့သိတယ်ကောင်းရင်ကောင်းတယ်လို့သိတယ်လောဘမဖြစ်ဘူးမကောင်းရင်မကောင်းဘူးလို့သိတယ်ဒေါသပဲဖြစ်တယ်ပုရုဇဉ်တွေကြတော့ကောင်းရင်ကောင်းတယ်လို့သိတယ်လောဘနဲ့လိုချင်တယ်မကောင်းရင်မကောင်းဘူးလို့သိတယ်ဒေါသနဲ့ပြန်ပါတယ်ဟုတ်ဒီလိုဖြစ်တာယန္တာပုဂ္ဂိုလ်တွေကြတော့အဲ့ဒီလိုစိတ်ရဲ့လှုပ်ရှားမှုတွေအားလုံးဖယ်ရှားပြီးတော့စိတ်ပြင်းပြင်းပြင်းရသွားတယ်ယန္တာပုဂ္ဂိုလ်ရဲ့ပုံကရံကိုပေါ်ပြီးတော့ချိအဲ့ဒီလိုမှမဟုတ်ဘူးဆိုလို့ရှိရင်ယဟန္တာပုဂ္ဂိုလ်ကဘာတွေသွားပြီးတော့ယဟန္တာလို့ထင်နေကြတယ်ဆိုလို့ရှိရင်ဘုန်းကြီးတွေပြန်တော်မူရင်ဓာတ်တော်ကြရင်ယဟန္တာလို့ပြော
ဆောတရားကယဟန္တာရဲ့အကြီးကြီးတဲ့မှာဓာတ်တော်ကြမှာပါဓာတ်ဆိုဒီမှာ relief ဆိုဒီမှာခန္ဓာကိုယ်ကချွင်းချံခဲ့တဲ့အခါကို relief ပေါ့ဓာတ်တုဆိုတာအယုတ်လေဓာတ်တုပါတာပဲအဲ့တော့ယဟန္တာလို့တွေ့ချင်လို့ရှိရင်တော့ယဟန္တာဆိုတာခုတွေ့ဖို့ရတော့အမှန်တန်နဲ့ခဲရင်တကယ်ယဟန္တာအစ်စ်ဆိုလို့ရှိရင်ခန္ဓာတို့ဒီတွေးတွေရှိမှာတကယ်ယဟန္တာအစ်စ်အဲ့ဒီဒီတွေးတွေမရှိလို့ရှိရင်ယဟန္တာဆိုတာတချို့ကကျွန်တော်ဟောသွားပြီးအလောင်းကြီးကမပုတ်ရင်လည်းယဟန္တာလို့ထင်ကြယဟန္တာမပုတ်ဘူးလို့ဒီလိုမပြောခန္ဓာကိုယ်ရဲ့တဝါပေါ့မပုတ်တဲ့အာမပုတ်ဘူးအထက်ကလာတစားတိုင်းမှာတော့ဆိုတော့ပေါ့ကိလေသာတွေကိနေခန္ဓာကိုယ်ကမပုတ်ဘူးလို့ပြောဆိုထားတာလည်းရှိတယ်။ဒါပြေပုံရစကားရှင်းပုံရစကားယေဆောဗျာဟောတာတဲ့ထဲမှာယဟန္တာရဲ့အကြီးချင်းဆိုတာမျိုးမပါ။ဟောယဟန္တာရဲ့အကြီးချင်းဆိုတာခဏအကြီးသေးတယ်ခဏတကယ်ညာစစ်လို့လုပ်မှန်။ဟောတာယဟန္တာပုဂ္ဂိုလ်တွေကတစ်ချိန်ချင်းထူးခြားတဲ့တရားတွေကိုသိနိုင်တဲ့ပုဂ္ဂိုလ်တွေလဲသွားသေးတဲ့အဓိကမှအန္တရာဒနာဆိုတာတရားတွေတရားမြတ်တွေကသူတွေရဲ့နှလုံးသားထဲကတစ်ချိန်ချင်းပြောင်းပွေပြီးတော့သွားပြီးဒါအာသနာတစ်ခုပြဲသွားတယ်လို့ပြောတယ်။အဲ့ဒီနောက်ဘာရင်ကျမ်းနေသေးတယ်ဆိုတော့ပฏิပတ်တိလို့ဆိုတယ်။သီလသမာဓိပညာအချက်တရားတွေရှိနေသေးလို့ရှိရင်တော့ပฏิပတ်တိသာသနာမခွဲသေးဘူးလို့ပြောရအောင်တရားမှာချင်းတရားတွေသီလအချက်တွေရှိတယ်သမာဓိအချက်တွေရှိတယ်ဝိပဿနာပညာအချက်တွေရှိနေသေးတယ်ဆိုရင်ပฏิပတ်တိပွဲနေလို့ပြောသို့တော့ခုအချက်ရဲ့စွာအားတွေခုနပြောတဲ့တရားလူတရားမြတ်အဆင့်တရားတောင်းရောက်နိုင်တော့မရှိတော့ဒီကမှာပွဲသွားလို့ရှိတယ်အဲနောက်ဆုံးမှာဒီသီလသမာဓိပညာဆိုတဲ့အချက်တွေပါပွဲသွားပြီဆိုရင်ဒါပฏิပတ်တိသာသနာပွဲနေလို့ပြောနောက်ပฏิပတ်တိသာသနာကိုဘာချန်လေးလို့ဆိုရင်ဘုရားမြတ်စွာရဲ့တရားတော်တွေလူတွေကနှုတ်တဲ့ဆောင်ထားကြတယ်တန်ခါးတွေကနှုတ်တဲ့ဆောင်ထားလို့တရားတော်တွေမှတ်မိနေကြတယ်နောက်ဆုံးဂါထာတစ်ပုဒ်ဖြစ်စေမှတ်မိနေကြအဲ့ဒါပရိယတ်တိသာသနာတည်ရှိနေသေးတယ်လို့ပြောရတယ်တသမမြတ်စွာဘုရားလက်ထက်တုန်းကကာထာလေးတွေဟာကောရမဗျာမြတ်စွာဘုရားရဲ့လက်ထက်မှာရှိတဲ့ပုဂ္ဂိုလ်တွေတချို့မှတ်မိနေတာလည်းရှိတယ်။အာလောကသုတ်တံလည်းရှိတယ်။အာလောကဘီလူကြီးကသူ့အမေတွေကသင်ပေးထားတဲ့ကာထာလေးတွေအဲ့ဒီကာထာလေးတွေကသတ္တဝါမြတ်စွာဘုရားဟောထားတဲ့ကာထာတွေအမေနဲ့အဖေနဲ့ဒီလိုပေးထားတယ်။ကြားတဲ့အခါကျတော့သူကအမေကာထာလေးပဲရတော့လေအဖေကာထာလေးမိတ်ပေါ့နော်ကိန္တုဒဝိတံပုရိသတ္တတိဋ္ဌံလောကမှာတတ္တဝါတွေအကောင်းဆုံးဥစ္စာဆိုတာဘာလဲဟာဒီမေဘုံမေဘုံလေးတော့ကျန်တဲ့အဖေကာထာလေးပြတ်ပေါ့ဒါအဖေဆိုတဲ့ပရိယတ်တိသာသနာတစ်ခုခုမှာကွယ်သွားတယ်လို့ပြောတယ်အဲ့လိုကာထာမြတ်စွာဘုရားလက်ထက်ကဂါထာလေးတွေဘောရဝဆော
တော့ဘုန်းကြီးတို့ပြောတယ်ဒါပေမဲ့ကိုကေနဲ့ဘောင်းမရှိနဲ့အင်းကြီးဘုန်းကြီးတို့ဘုန်းကြီးမှမသိအခုအစားကလူလိုပဲဝတ်ထားတာခင်အောင်လဲရှိသူတော့သူကဘုန်းကြီးတယ်နော်အဲ့ဒါမျိုးကျတော့အသွင်းကိုမရှိတော့ကြောက်ဘုန်းကြီးလို့ရေးရတယ်တော့မသိဘူးလူအတွင်းနဲ့သူတော့ဘယ်ချိန်မှသူဘုန်းကြီးအဖို့ဝတ်တော်ဆိုလို့ရှိပါတယ်ခေစားဆောင်ရတဲ့အခါကျတော့အပေါ်ကဝိဉ္ဇဉ်ကြီးချက်ပြီးတိုးပြီးတော့အဲ့ဘုန်းကြီးကိုဆောင်တယ်နောက်တစ်ခေတ်ကျတော့ခုချိန်မှာတော့ဘုန်းကြီးဆိုတဲ့ဒီတန်ဃာရရဲ့ဘုရားဆင်ရင်ဘုပေါယူနီဖောင်းမှာချမ်းနေတယ်နောက်ပိုင်းကျရင်အဲ့ဒီယူနီဖောင်းမှာပြောက်သွားယူနီဖောင်းရှိနေတဲ့ဒါလင်္ကသာသနာရှိနေတယ်လို့ပြောတယ်။မြတ်စွာဘုရားကတက္ကိဏဝိသင်္ကတုတ်ခွတ်ရုပ္ပနောကာတာဝခန္ဓာဆိုတဲ့စကားလုံးလေးကိုတောက်တာ။ကာတာဝခန္ဓာဆိုတာခိုင်စွနဲ့သင်္ကန်းစာလေးကိုလက်ထဲမှာချီထားလက်တိုင်လေးလို့ပြောတယ်။ဘုံကြီးဆိုတဲ့သင်္ကေတလေး။ကျန်တဲ့အဝတ်တွေပြောင်းလိုက်ပြီးမရှိတော့ဘူး။သင်္ကန်းရောင်လက်တိုင်လေးဟုတ်လားသင်္ကန်းရောင် neck tie လေး level မှာဆွဲထားသေးလို့ရှိရင်ဒါခုံးကြီးဆိုပြီးတော့အသွင်လေးရှိနေတယ်အဲ့ဒီခုံးကြီးကိုတကယ့်တန်ခါအစ်စ်ကိုယူမှန်းပြီးတော့သူကတော့သူ့လူလာပေါ့လေယူမှန်းပြီးတော့တန်ခါအစ်စ်တွေကိုအစ်စ်တွေယူမှန်းပြီးတော့သူ့နိုင်လေးလေဆိုလို့ရှိရင်မြတ်စွာဘုရားကအောက်ရွှေချမ်းသာရရနိုင်ပါလေတဲ့ပြောတော့ပေါ်လာရှိအဲ့တော့နောက်ဆုံးကြတော့ဘုန်းကြီးရဲ့အသင်္ကရန်နဲ့အကောင်လုံးအမျိုးမျိုးပြောင်းပြန်လိုက်လို့ပြောင်းဝင်သွားပြီဆိုရင်ဒါလင်္ကသာသနာဆိုအသွင်မှာပေါ်ကြောက်သွားပြီဆိုတယ်ပြောတယ်နော်ခုပေါ်ကြောက်ခြင်းနဲ့မျိုးရှိသွားလို့နံပါတ်1ကအဓိကမှအန္တရာဒါနတရားလူတရားမြတ်တွေအရင်ပေါ်ကြောက်တယ်နံပါတ်2ကပဋိပတ်တိအန္တရာဒါနအချက်တရားတွေပေါ်ကြောက်သွားမယ်နံပါတ်3ကပဋိယတိပရိယတိအန္တရာဒါနသင်ကြားရမယ့်တရားဓမ္မတွေကိုပြောပါမယ်။တရားဟောတာတဲ့တရားဓမ္မတွေ။နံပါတ်4ကလိင်္ဂအန္တရာဒါန။ဉာဏ်တန်ဃာတွေရဲ့အသွင်ကိုပြောပါလိမ့်မယ်။နံပါတ်5ကဘာလို့လို့ဆိုရင်ဓာတုအန္တရာဒါန။ယသောဘုရားရဲ့ဓာတော်တွေနောက်ဆုံးကျပြောပါလိမ့်မယ်။ဒါအထက်ကရာမှာဟောတာထက်ကရာမှာရေးတာနောက်ဆုံးတတိယဘုရားမြတ်စွာဘုရားရဲ့ဓာတ်တော်တွေကိုကိုယ်ပဲလို့ဒီသိရှိကြတော့ခုတချို့နိုင်ငံတွေမှာဘုဘောတော်ရှိတော့ဘူးလေဘုရားရဲ့ဇေဒီတော်တွေဇေဒီဟောင်းတွေပထိုးတွေရှိတဲ့ဓာတ်တော်တွေရှိမဲ့အဲ့ထက်ဒါပေမဲ့တတိယကမကိုယ်ပဲတော့အဲ့ဒီမကိုယ်ပဲတော့တဲ့နောက်ဆုံးတတိယရောက်တဲ့အခါကျတော့တဲ့ဓာတ်တော်တွေဟာတဏှာမှာအာလုံးစုလာလိုက်စုလာပြီးတော့နောက်ဆုံးဘယ်ရောက်တော့ဆိုဘုရားကရာဘောဓိမန္တဘုရားကရာမှာရှိတဲ့မဟာဘောဓိရောင်ဝင်ကြီးတည်ရှိတဲ့နေရာမှာတတ်တော်တွေကဘာအနှံ့ပြတ်နေတဲ့ဘုရားရဲ့တတ်တော်တွေကအဲ့ဒီမှာလာစုပြီးတော့တဲ့တတ်တော်တွေကစုပေါင်းပြီးတော့ဘုရားရဲ့ဘုံတရံခံစင်းကြလိမ့်မယ်ပြောဆုံးရကဓာတ်တော်တွေကပြန်ဆွတ်လိုက်ပြီးတော့ဘုရားရဲ့ပုံမှန်တဏ္ဍာရီပြန်ပေါ်လာတယ်။ပြန်ပေါ်လာပြီးတဲ့အခါမှာအဲ့ဒီဓာတ်တော်တွေကနေဖြစ်ပေါ်လာတဲ့ဘုရားရုပ်ပွားတော်ကြီးနေကိတာဘုရားရုပ်ပွားတော်ကြီးဘုရားရုပ်ပွားတော်ကြီးကတကူအမျိုးမျိုးပြပြီးတော့နောက်ဆုံးတရားဓမ္မဟောပြီးတေဇောဓာတ်လောင်ပြီးဓာတ်တော်တွေကလုံးဝရှာမြန်းနေကြအောင်ကြောက်ပါတော့အဲ့ဒီအချိန်မှာဘုရားခရာဒေတာမှာလူသားဆိုလို့ရှိရင်တုံးပြောင်းမှမရှိတော့ဘူးတဲ့လူသားတွေမရှိတဲ့အချိန်နတ်ဒေတာတွေအဲ့ဒီဘွဲကိုပြည်နိုင်တယ်လို့ခန္ဓာမှာလို့ဒေတာကဒါတော့အနာဂတ်အကြောင်းအရာတစ်ခုပေါ့နော်နောက်ဖြစ်တဲ့အကြောင်းအရာတစ်ခုအဲ့ဒီဓာတုအန္တရာဒါနထတ်တော်တွေဟာနောက်ဆုံးနေ့ကျတော့အခုပျောက်ကွယ်သွားပြီတဲ့နောက်မှာဆိုရင်ဘုရားမြတ်စွာရဲ့သာသနာတော်ကြီးကလုံးဝပွေသွားပြီ။ဒီ
ီနောက်ဆုံးနေ့ဆိုတော့တနေ့တည်းရောက်တော့မှာအဲ့လိုသာသနာတော်ကြီးမကွဲအောင်အခုလိုဒါကွဲခြင်းအကြောင်းလေးတဖြည်းဖြည်းနဲ့တဘာဝတရားအခုလိုကွဲပြောက်ပြီးတော့သွားလိုက်တယ်အဲ့တော့ဒီသာသနာတော်ကြီးမကွဲရအောင်ဖြားရှင်းကြည့်အောင်မလုပ်အောင်လုပ်တချို့နိုင်ငံတွေမှာသာသနာများများကွဲသွားတယ်ဘာကြောင့်ကွဲတာလဲတချို့နိုင်ငံမှာတည်နေတယ်ဘာကြောင့်တည်တာလဲဆိုတာအကြောင်းရှိတယ်ပေါ့ဆိုင်ရအကြောင်းလေးတွေရှိတယ်အဲ့ဒီအကြောင်းလေးတွေကဘာလို့လဲအဲ့ဆိုကြတာကအင်ဒိုရက်နိဂယ်မှာသုံးပေါင်းပေါင်းခေါ်တာရှိတယ်ပြီးတချို့ကတော့အမြင်တွေပြေးကောင်းတွေနေတယ်သာသနာတော်ထုံးကပြန်ပေါ်အောင်ဘာတွေလုပ်လဲဆိုတော့ဝေခြင်းကြောင့်မပြောခင်ဝေခြင်းကြောင့်ဆိုတာတည်ခြင်းကြောင့်လည်းတူတူပဲလာမယ်ဆန့်ကျင်တဲ့အကြောင်းလေးသာသနာတော်တည်တံ့ပြောင်းပေါ်အောင်မလုပ်လေယေရှုဘုရားဟောထားတော်ကမျိုးတခြားပုဂ္ဂိုလ်တွေယုံကြည်တာကတစ်မျိုးရှိသေးတယ်ဒီကနေ့ကမှာသေဝတ္တသုတ်တံဆိုတာရှိတယ်ဒီကနေ့ခေတ္တတွေရဲ့အတွေ့အော်နဲ့ခတ်ဆက်နေတယ်နာလန္ဒမှာကေဝတ္တဖို့တာလို့ဆိုရယ်ဘုရားဘာသာတရားနဲ့နာလန္ဒမြို့မှာနေတာအဲ့ဒီကေဝတ္တဖို့တာဆိုရယ်ဘုရားဘာသာတရားကသူကသာသနာတော်ကိုသိကြည့်တော့ထုံးကားပြန်ပွားစေချင်ကောင်းပြပွားစေချင်တော့စေတနာကောင်းတဲ့ပေါ့သိပြီးတော့ကြီးတယ်ကြီးသူတို့နာလန္ဒမှာနာလန္ဒကလည်းအဲ့ဒီအချိန်မှာအတော်ကိုစီကားတယ်တွေ့တဲ့မြို့ကြီးကတော့တွေ့တဲ့နေတဲ့နာလန္ဒသူနာလန္ဒတွေကအလုံးဘုရားဘာသာမှာဖြစ်ဘူးတချို့တော့ဘုရားဘာသာဖြစ်တယ်အဲ့တော့ဘုရားဘာသာတွေအများစုဖြစ်စေချင်တဲ့သာသနာတော်ကြီးထောင်းအပ်ပြပွားစေချင်တဲ့ဒါကြောင့်ကေဝတ္တဘုရားဆိုရယ်ဘုရားဘာသာတယောက်ကမြတ်စွာဘုရားကိုတောက်လျှောက်ဆံတော်အရှင်ဘုရားတဲ့ပရိနလန္ဒရဲ့စီးပွားရေးသိကောင်းတဲ့ကလူကြီးရဲ့ထူတတ်ဒီနလန္ဒတစ်မျိုးလုံးဘုရားတရားတော်တွေကိုချီးညွှန်ပြီးဘုရားဘာသာဝင်ဖြစ်သွားရင်သိကောင်းမှာပဲဒါကြောင့်မလို့အာလုံးဘုရားဘာသာပဲကိုစီးပွားရေးကောင်းအောင်မလုပ်နိုင်ဘူးသူကလျှောက်အရှင်ဘုရားရဲ့တကူပြမဲ့ကိုတော်တော်ကခန့်ထားပေးပါတဲ့အကယ်၍သာယေရှုမိုးပြန်တကူစံနေတဲ့ဒုက္ခတော်ပြနိုင်တယ်နေ့စဉ်တကူပြနေတယ်ဆိုလို့ရှိရင်တော့အာလုံးနာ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 ရီဟာဘုရားဘာသာဖြစ်လာကြလိမ့်မယ်သူစိတ်ကူးကအဲ့ဒါနော်တကူမျိုးမျိုးဖန်ဆင်းပြနိုင်တဲ့ပုဂ္ဂိုလ်ကိုခန့်ထားပြီးတော့သာသနာ့စီယုံရေးကောင်းတယောက်ရှိရုံနဲ့အရင်ကလုပ်ဖို့ဘုရားဝေရှာတယ်။မြတ်စွာဘုရားကလက်ခံလက်ခံဘယ်လိုမိတ်လဲဆိုရင်တကုပ္ပါရီဟာပြပြီးတော့သာသနာတော်ကိုတည်ဆောက်ကြလို့ငါဘယ်တော့မှမပေါ်ဘူးတဲ့အဲ့ဒါသူစားအောင်ဝယ်ရင်လုပ်ပြီးတော့သာသနာကိုတည်ဆောက်ရမယ်လို့ငါဘယ်တော့မှမပေါ်ဘူးအေးဘုရားကဆုရှောက်တယ်အရှင်ဘုရားတပည့်တော်ကအရှင်ဘုရားကိုပျက်စီးစေလို့ပြောပါဘုရားတဲ့အရှင်ဘုရားတို့သာသနာတော်ကြီးထွန်းကားစေလို့ရှောက်တာပါတဲ့အရှင်ဘုရားခန့်ထားပေးပါသုံးပါလျှောက်ရသောဘုရားလည်းသုံးပါလုံးမြင်းပြီးတော့အာမိတ်ရှိတယ်ဒါအလောဖတ်သားစရာကောင်းတဲ့အားတစ်ခုပေါ့တချို့လူတွေရဲ့အတွေ့အကြုံရှိကောင်းရှိနေဒီကနေ့ဒီကောင်းရင်ပြန်ပြနိုင်လို့ရှိရင်တကဘာလုံးဘုရားဘာသာဖြစ်အောင်စီယုံနိုင်လိမ့်မယ်လို့ထင်ကောင်းတယ်။ဒါတို့ပြောတာလည်းကြားပြီးတယ်။ယေရှုဘုရားကအဲ့ဒီအသေးကိုလက်ခံဘူး။ကေဝတ္တဘုရားကိုယေရှုဘုရားကဟောတော်မူတယ်။ဒီကောင်းကြီးတဲ့။အေတိပါတိအာရိယ။တကုဆိုတာ၃မျိုးရှိတယ်။အကြည့်ပါတိဟာရီယယေရှုကြားတယ်မိုးပြန်ကြားတယ်လူတူတွေကနေပြီးတော့တထောင်ခံသိမ်းကြားတယ်လူတထောင်ကိုတယောက်တည်းဖြစ်အောင်လုပ်ကြားတယ်
တတိုင်းဘုပဲနိုင်ရာကြီးဘုပဲကိုဝင်ထွက်လုံးပြတယ်ဟုတ်လားကောင်းငင်ပေါ်ပြန်ပြတယ်ခြေထဲမှာလမ်းလျှောက်ပြတယ်မြွတ်မြွတ်ပေါ့ခြေထဲမှာလမ်းလျှောက်ပြတယ်ကောင်းငင်ပေါ်မှာပြန်သွားပြတယ်အဲ့ဒီလိုတကူမျိုးမျိုးခံစဲတာကအဋ္ဌိဝိဒါလို့ခေါ်တယ်အဲ့ဒီအဋ္ဌိဝိဒါအဋ္ဌိပါတိဟာရီယလို့ခေါ်တယ်ထူးခြားတယ်အဲ့တော့လုံနိုင်တဲ့ပုံစံတွေမြတ်စွာဘုရားလက်ထဲမှာအများကြီးရှိတယ်။အဲ့တော့မြတ်စွာဘုရားကဟောင်းပါပြီတဲ့။အခုလိုယဟန်တော်တော်ဟာယေရှုဘုရားပြန်ပြီးတော့တကုတ်မျိုးမျိုးဖန်ဆင်းပြီးတော့ပြမယ်ဆိုတာတို့တဲ့။အဲ့တော့ပြတဲ့အခါမှာလောကမှာလူတွေကယုံတဲ့သူရှိတယ်လို့မယုံတဲ့သူလည်းရှိတယ်။ကျုပ်တို့စိတ်ဝင်စားတဲ့ပုဂ္ဂိုလ်ကမယုံတဲ့လူကိုသွားပြောတယ်။ဟေးစိတ်တကူကြီးတာပဲ။ဟောဒီမှာကောင်းဝင်ပြန်နိုင်တယ်။ယေရှုပြတယ်။အကောင်ပြောဆုံးလုပ်ပြတယ်ပေါ့။ချူလူခြားခြားတယ်လူတွေတာမန်လူတွေမလုပ်နိုင်တဲ့အလုပ်တွေလုပ်ပြတဲ့အခါကျတော့မယုံတဲ့လူကဘာပြောလို့ဆိုရင်ဒီလောကမှာခန္ဓာကြီးဝိစာဆိုတာကောင်းဝင်ပြန်နိုင်တဲ့အတတ်တွေရှိတယ်။ကိုယ်ကလေးပြောလို့ရင်ဒါ major legislative မျက်နဲ့ကြတာပါလို့ပြောတာဒါတကယ်မဟုတ်ပါဘူးမင်းမျက်နဲ့ကြတာပါလို့ပြောမယ်မယုံတဲ့လူကအဲ့တော့မျက်နဲ့ကြတာပါလို့ဆိုရဲသူတရားကိုဖြစ်မလာတော့ကိုချင်းတရားကောင်းဖို့အတွက်ဖြစ်မလာတော့ဒါမျက်နဲ့ကြတာပါခန္ဓာရီဝိစ္စအတတ်နဲ့လုံထတာပါလို့မြင်လိုက်လည်းပဲဒါကြောင့်ဘို့အဋ္ဌပါတိဟာရိယလို့ဆိုရဲဒီလိုတကိုးပြပြီးတော့စီးလုံးတာမမှန်ဘူးလို့ပြောဆိုတာ။ဒါကြောင့်ဘုရားကခိုင်းတာ။ဒီနည်းလိုက်အလုံး။နောက်တစ်ခုကဘာလို့ဆိုအာတေသနာပါတိဟာရီယ။လူရဲ့စိတ်ကိုတန်တိ။ဥပ္ပိလည်းရှိတယ်အကြမ်းမြင်ရတဲ့ပုဂ္ဂိုလ်တွေကိုဘိုးတော်တွေပါတယ်ဟုတ်လား။သူစိတ်ကိုသိတယ်။ဒီဘာတွေစိတ်ကိုနေတာမဟုတ်လား။နန်းတော်ကဘာတွေတွေးလာတာမဟုတ်လားစသဖြင့်။သူရဲ့စိတ်ကသိတဲ့ပုဂ္ဂိုလ်မျိုးတို့တို့လည်းစေတောကရိယာအပေမြင်လို့ခေါ်တဲ့အာတေသနာပါတိဟာရီယလူရဲ့စိတ်ကိုအတတ်သိပြီးတော့ခေါ်တဲ့အတတ်ပညာစေတောကရိယာအပေမြင်ရထားတဲ့ပုဂ္ဂိုလ်ဟာလည်းလူရဲ့စိတ်ကိုသိအဲ့ဒါလို့လူရဲ့စိတ်ချင်းစိတ်ကိုသိခြင်းလို့ဆိုတဲ့တကူပြမယ်ဆိုလို့ရှိရင်တဲ့ခဏတော့ယုံတဲ့လူရှိတယ်လို့မယုံတဲ့လူရှိမယုံတဲ့လူကဘာပြောမလို့ဆိုအေးမဏိကာဆိုတဲ့အကပညာတစ်ခုရှိတယ်လူတွေရဲ့စိတ်ကိုသိနိုင်တဲ့ဒီကိုဒီကိုတော့ဟာဒါကိုအသုံးပြုတာဒီမှာလို့ဆိုတယ်တက္ကံမယုံမယုံတော့သူကတရားနာကြောင်းကလွဲသွားတယ်သာသနာဒီ organize လုပ်တာမအောင်မြင်ဘူးပေါ့ဒါကြောင့်ဘုရားဆရာကအဲ့ဒီပါတိဟာရီယာနေကိုလည်းငါတော့ဘူးတဲ့ဆိုတော့ကတကူပြတဲ့နေနဲ့လေသာသနာပြန်ပေါ်အောင်မလုပ်နဲ့သူတော်စိတ်တွေကိုအတန်ဟောပြီးတော့သူများစိတ်တွေဘေးရင်ဟောတယ်လို့ပြောတဲ့အနည်းနဲ့လည်းသာသနာပြုလို့မရဘူးတဲ့အကောင်းဆုံးသာသနာပြုခြင်းကတော့အနုတာသမီပါတိဟာရီယလို့ခေါ်တယ်မြင့်ဒီလိုတွေးဖို့လို့မတွေးနဲ့ဒါတွေမလုပ်နဲ့ဘုရားမှာဒါကိုလုပ်တဲ့နဲ့ဒါမလုပ်တဲ့အကျိုးနဲ့အကြောင်းနဲ့အကျိုးအကြောင်းအဆိုးကောင်းဓာရီကိုဖျက်ချစိတ်ပြပြီးတော့ဟောပြပြီးဆုံးမတော်တင်တဲ့နီလန်တကု instruction ပေးတဲ့နီလန်ဟာဒါလည်းသာသနာပြုတဲ့နေရာမှာအကောင်းဆုံးပဲလို့မြတ်စွာဘုရားကဆုံးမတဲ့နီတကုရဲ့ပဲလက်ခံတော့ဒီဘာတွေကသာသမီတွေကိုဆုံးမဟောဝါဒပေးဆရာသမားတွေကတပည့်တွေကိုဆုံးမဟောဝါဒအချင်းချင်းကြီးတဲ့ပုံစံတွေကငယ်တဲ့ပုံစံတွေကိုဆုံးမတယ်လိမ္မာရင်ကျအောင်ပျော်ဟောပြတယ်အဲ့ဒီနေ့ဟာသာသနာပြုတဲ့နေရာမှာအကောင်းဆုံးပါလေမြတ်စွာဘုရားကတားဖို့ယဟန်တော်တွေကိုဝင်းကြီးနဲ့ကိုတားခါတကုတ်ပြားလေးဟာမပြရဘူးအဋ္ဌိပါတိဟာရိယအာဒေသနာပါတိဟာရိယဆိုတာလေမပြရဘူးလောကီအတတ်ပညာတွေနဲ့ရောနေတယ်သာသနာတော်ဖက်မအောင်မြင်နိုင်ဘူးရေရှည်မခံဘူးဆရာကဘယ်လိုလဲတော့ဒီလို
ဒါလည်းပဲသတိထားကြအောင်တဲ့အချက်တစ်ခုအဲသာသနာတော်ထုံးရပြန်ပေါ်အောင်လုံးသိလုံးလိုက်တဲ့နေရာတော့တရားဓမ္မကိုနားလည်အောင်ပေါင်းပြောပြတတ်ခြင်းဟာဓမ္မကံနဲ့ဒီလမ်းလိုပဲပြောအောင်တရားစီတရားမှဆိုတာဘယ်လိုသီလကိုဘယ်လိုကျင့်ရလဲသမာဓိကျင့်တယ်ကိုဘယ်လိုကျင့်ရလဲပညာရအောင်ဘယ်လိုစီးပွားရလဲဩတရားစီတရားမှန်တယ်ဒီမှာရေးချရှိတာတုံသင်ပြတာဆုံးမတာပေါ်ပြောတာပါဒါတကယ်သာသနာ့ဒီလုပ်ငန်းဖြစ်ဖြစ်တယ်အဲ့ဒါကိုပဲညှို့ပြီးတော့ဘုရားမြတ်စွာဘုရားအင်္ဂုတ္တုမှာသာသနာတော်ထိတတ်ပြန်ပွားခြင်းနဲ့ပတ်သက်ပြီးတော့အကြောင်းတရားတွေဟောထားတာရှိတယ်။နံပါတ်၁ကဘာလို့ဆိုလဲ။သာသနာတော်ထိတတ်ဖို့ရတဲ့ဘာလို့နဲ့လဲဆိုလဲ။နံပါတ်၁တရားနာရမယ်။ကျိုးသီးသီးတရားနာကျိုးကလေးတရားနာရဆိုတာမိမိစားစားတရားကိုအာယုံဆက်ပြီးတော့နာတာတိကျတဲ့စိတ်ရှင်းထားပြီးတော့နာတာဒါကိုမျိုးသေးလေးနာတယ်လို့ပြောတာနော်တကိစ္စံဓမ္မကုဏံဘုရားမြတ်စွာဘုရားရဲ့တရားကိုတလေးတစားစိတ်ပါဝင်စားစွာနာယူတာတကိစ္စံဓမ္မကုဏံနောက်တစ်ခုကတလေးတစားတရားတော်ကိုသင်ယူတာပထမနာယူတယ်နာပြီးတော့တလေးတစားမှတ်သားတယ်တလေးတစားမှတ်သားပြီးတဲ့အခါမှာအနေဋ္ဌေကိုစဉ်းကျင်စဉ်းစားတယ်နောက်ပြီးတော့နှုတ်ထဲမှာဆောင်းထားတယ်မြတ်စွာဘုရားတရားဟောတာကိုခေါ်တဲ့တရားတွေကိုတလေးတစားနားထောင်တယ်တလေးတစားသင်ယူတယ်တလေးတစားမှတ်သားတယ်လေးလေးစားစားမှတ်သားပြီးတော့အတိတ်တွေကိုနားလည်အောင်လေ့လာပြီးတဲ့အခါလေ့လာထားတဲ့အတိုင်းတကယ်လိုက်တာရှင်းသုံးတယ်ဟောဒီ၅ချက်နံပါတ်၁ကဒေဝိစာသာနာယူတယ်ဒေဝိစာသာဆောင်းထားတယ်ဆောင်းထားတဲ့တရားကိုဒေဝိစာသာမှတ်သားတယ်အနေတည်းတွေကိုသိရှိနားလည်အောင်စဉ်းစားဆင်ခြင်နဲ့သိထားတဲ့အတိုင်းလက်တွေ့ဖြစ်တော့တယ်အဲ့ဒီကတော့ဘုရားရဲ့ဌာနတော်ရဲ့သာသနာဒါကသာသနာပွဲရဲ့မပွဲရဲ့ဆိုတာဘယ်ကိုပြောတာလဲပွဲနှလုံးသားရဲ့ပြောเนาะဆရာကြီးတွေကဒီအရုပ်သင်္ကာလေးပြန်ထားတာရှိတယ်တရားမနာစာပေမတင်တုတ်ပြန်မဆောင်ဒီအောင်မပြုဓမ္မာဓုဓမ္မပฏิပတ်กว่าဒီ၅ပါးဤသာသနာကျချင်းကြောင့်မှာမျိုးတရားမနာစာပေပတ်တဲ့ထုတ်ပြန်မဆောင်သိအောင်မပြုဓမ္မာဓုဓမ္မပฏิပတ်ကတရားမနာဆိုတာတရားဓမ္မကိုလေးလေးစားစားနာယူခြင်းမပြုစာပေပတ်တဲ့ဆိုတာဘုရားမြတ်စွာဘောချတဲ့တရားဓမ္မကိုခန္ဓာလေးတစ်ပုဒ်ကစပြီးတော့လေလာတင်လို့ခြင်းမရှိဘူးတပိသားကိုလည်းပဲနှုတ်ထဲမှာဆောင်းထားခြင်းမပြုဘူးဆောင်းထားတဲ့တရားတော်တွေကိုအလေးနဲ့အသေးနဲ့နားလည်အောင်မစင်စားမစင်ကျင်ဘူးအလေးနဲ့စင်ကျင်စဉ်းစားပြီးတဲ့တရားကိုလည်းလိုက်နာချက်သုံးမှုမပြုဘူးဟောအဲ့ဒီလိုအခြေအနေမျိုးတွေဖြစ်ပေါ်လာလို့ရှိရင်သာသနာ့ဘွယ်တယ်တရားဝနာစာပေမတင်နှုတ်ပြန်မဆောင်သိအောင်မပြုဓမ္မနုဓမ္မပฏิပတ်ကွာဓမ္မနုဓမ္မဆိုတာဓမ္မဆိုတာသောကုတ္တရာတရား၉ပါးအတိတ်နဲ့ပေါ့တရားဥတရားမြတ်အဲ့ဒီတရားဥတရားမြတ်တဲ့မယောကံနဲ့အချင်းကိုအနုဓမ္မလို့ခေါ်တယ်အလံဘောရဝဒဝေဒုရဇိနေစ
ဆိုလေးရှိကြတယ်လေဒီမာယဓမ္မာနုဓမ္မပฏิပတ္တိယဗုဒ္ဓံပူဇေတိနဲ့ဆိုလေးရှိတယ်ဓမ္မာနုဓမ္မဆိုဓမ္မဆိုအစင်းမြင့်တဲ့ဘုဒ္ဓရာတရားကိုဓမ္မလို့ခေါ်တယ်အနုဓမ္မဆိုတာအဲ့ဒီအစင်းမြင့်တဲ့ဘုဒ္ဓရာတရားကိုရရှိစေနိုင်တဲ့သီလဓမ္မတွေပညာလို့ဆိုတဲ့အချက်တရားကိုအနုဓမ္မလို့အဲ့ဒီအနုဓမ္မဆိုတဲ့အချက်တရားရှိမှဓမ္မဆိုတဲ့ဘုဒ္ဓရာတရားကိုမျက်မှောက်ပြုလို့ရတယ်အဲ့ဒါကိုချင်းရမယ်လို့ပြောတာနော်ချင်းစင်လေးတခုရလာတဲ့အခါချင်းရမယ်မချင်းလို့ရှင်ဟောသာသနာတော်မိမိရဲ့ရှင်တဲ့နှလုံးထဲမှာသာသနာဟာမတည်တတ်နိုင်ပါဘူးတဲ့အဲ့ဒါလို့နှလုံးမသွင်းလို့ရှင်မိမိတဏ္ဍာမှာသာသနာတည်တတ်နေဆိုတာဖြစ်နေတယ်ကျန်သာသနာဆိုတာလေးနဲ့ပတ်သက်ပြီးဘုန်းကြီးတို့မြတ်စွာဘုရားကကြည်တတ်အောင်ဘုရားမြတ်စွာဟောတဲ့ဒေသနာတော်လေးတစ်ပုဒ်ကိုဆင်ခြင်ပြီးတော့ကြည်ဘုရားမြတ်စွာကပါရိခေါ်ထားတော့တရားတွေညောင်မြတ်စွာမြတ်စွာဘုရားဟောထားတယ်အဲ့ဒီညောင်မြတ်စွာဟောထားတဲ့ခေတ်ကပြီးတော့ဆိုပါတော့သာသနာတော်ဝင်လာတဲ့ယဟန်တစ်ပါးမြတ်စွာဘုရားပါပေးရှိတော့အင်းဘေကုရှင်ကုန်တဲ့ညာကြီးတပည့်ဆရာတရားဟောပြီးတဲ့အခါကျတော့မြတ်စွာဘုရားသာသနာတော်ရဲ့ခေါ်ခေါ်လိုက်အင်းဘေကုစေတယဟန်လာခဲ့သွားခါတော့ဓမ္မဓမ္မလို့ငါကောင်းတော့ဟောတာဖြစ်တယ်ဒါအမတ်ခံချက်ပေးလိုက်တာမြတ်စွာဘုရားသွားခါတော့ဓမ္မတော့ငါဟောတဲ့တရားအမှောင်မဟုတ်ဘူးမှန်တယ်အမှတ်ခံချက်ပေးတာ guarantee ပေးတယ်လို့ပြောတော့ခါတော့တယ်မို့တကယ်အမှန်တမ်းဟောတာမှန်မှန်ရင်းရင်းဟောတာမျိုးမဟုတ်စိတ်ချဒါလို့ရင်ဒါဖြစ်မဲ့ဆိုတာမှန်မှန်ကန်ကန်ဟောတာတကယ်လည်းဖြစ်မဲ့လို့ဆိုတော့ခါတော့တယ်မို့စရဗျမစရိယဓမ္မဆောင်ရားရဲ့တိုင်တွန်းချက်ညတော်ချင်းကိုရှင်းပါတဲ့ဘာယူရချက်နဲ့ကျင်းရမှာလို့ဆိုရင်သမ္မာဒုက္ခတအန္တကိရိယာယ။ဘာကံရဲ့နိလန်းရဲ့ဒုက္ခတွေအဆုံးသတ်ဖို့ဒုက္ခအဆုံးသတ်ဖို့အတွက်ညတော်ချင်းကိုချစ်မှာလို့ဆိုတာတာဝန်ပေးလိုက်တာနော်။စေဘုတ်ညသာသနာဝင်တဲ့အချိန်တော့သောခါတော်ဓမ္မောစရဗျမစရိယံသမ္မာဒုက္ခတအန္တကိရိယာယ။ဧဟိဘေခုဘေခုจิตာယဟန်အေဟိသာသနာတော်ထဲဝင်လာခဲ့ပါဓမ္မောသစ္စာလေးပါအမှန်တရားကိုသောခါတော်ကောင်းစွာဟောထားအပ်ပါ၏ဓမ္မကောင်းစွာဒုက္ခသာဆင်းရဲဒုက္ခမှန်တရားရဲ့အန္တကိရိယာယအဆုံးသတ်ဖို့ရာဓမ္မစရိယမြန်သောအကျင့်ကိုစရအကျင့်မှလေပြု၍ဘဂဝါရွှေဘုံတော်သခင်ရှင်တော်မြတ်ဘုရားသည်ဩသာကောင်းကမတွေ့ခေါ်ကြတော်မူခဲ့ပါပေသတည်ပရမတ္ထရှင်ကုလညသာသနာတော်ဝင်တဲ့အခါမြတ်စွာဘုရားကတောင်းဝန်ပေးလိုက်တာသူ့ရဲ့နှလုံးသားထဲမှာသာသနာကိုတည်ဆောက်ပေးလိုက်တာပဲခေါင်းကြီးတို့တွေနဲ့လည်းသက်ဆိုင်ကြတာနော်အားလုံးနဲ့သက်ဆိုင်ဒီသာသနာ့ဘဝလာပြီဆိုတာနဲ့တူတိုင်းနဲ့စရအမြတ်မစရိယတမ္မာဒုက္ခတအန္တကိရိယာယတမ္မာကောင်းသောဒုက္ခသောဆင်းရဲဒုက္ခရဲ့အန္တကိရိယာယအဆုံးကိုပြုဖို့ရာဘုန်းကြီးတို့တွေကဘာအတွက်လုံးလုံးနေကြတာလို့ဆိုဒုက္ခအဆုံးသတ်ဖို့ပဲဒုက္ခကိုအဆုံးသတ်ဖို့ပဲမြတ်စွာဘုရားသာသနာတော်တည်ခန့်တာသာသနာတော်ကြီးကိုမြတ်စွာဘုရားကတည်ထားခဲ့တာဟာအတွက်ဒုက္ခတွေဆိုတာဆိုလိုတာဒုက္ခဆိုပရောဂလန်ကြီးပေါ့ဗျာယတနာကြီးတစ်ခုဖြည့်ရှင်းဖို့အတွက်ယတနာအဆုံးသတ်ဖို့မြတ်စွာဘုရားလုပ်တယ်ဒါဖြင့်ဒုက္ခကဘာဒုက္ခစဉ်းစားကြည့်ဒုက္ခဆိုတာဘာပြောတာဟာတပည့်တော်တို့ဒုက္ခမရှိပါဘူးဒုက္ခချမ်းသာပါဟုတ်ဟုတ်
ဒုက္ခဆိုတာဘာပြောတာဖြည့်ရှင်းလို့မရတဲ့လူတိုင်းလူတိုင်းရင်းစဲရင်ဆိုင်ကြုံတွေ့နေရတဲ့ပုံမှန်ကြီးပဲ။ဘာလဲဆိုကြည့်ပြီးဒီဘဝရလာပြီတဖြည်းဖြည်းအိုးလာတာဒါဒုက္ခပေါ့လေ။ကျန်တဲ့စီးပွားရေးပြဿနာဖြည့်ရှင်းလို့ရတယ်လူမှုရေးပြဿနာဖြည့်ရှင်းလို့ရတယ်တဖြည်းဖြည်းအိုးလာတဲ့ပြဿနာဖြည့်ရှင်းလို့ရရလားမရပါဘူး။ရဘူး။ကျင်းပြီးအိုးလာတဲ့ခန္ဓာကိုယ်ရလာတဲ့ပုဂ္ဂိုလ်ကနာမည်ယောဂါဖြစ်တဲ့ဖြည့်ရှင်းလို့ရရလားမရပါဘူး။အေးနောက်ဆုံးသိဆုံးရတယ်ဆိုတာရောဖြည့်ရှင်းလို့ရတယ်မရပါဘူး။အေးအိုးခြင်းနဲ့သိခြင်းဆိုတဲ့ဒီပြဿနာလုံးဝဖြည့်ရှင်းလို့မရဘူး program လို့ပြောတာ။ဘုရားလောင်းနေတာအဲ့လိုစဉ်းစားတယ်။ကိစ္စဝတ္တရလောကောအာကနောဇာတိဇေဝဇီယတိသမီယတိသာကိုကြီးကမလေးရှားသွားပြီးတော့အပြီးမှာတန်တန်းတော့ပို့ချတော့အေးပို့ချင်တာချင်းသိချင်းလို့ဆိုတဲ့ problem ဟာလူမျိုးတိုင်းမှာလည်းရှိတယ်နိုင်ငံတိုင်းမှာလည်းရှိတယ်လူတိုင်းလူတိုင်းမှာလည်းရှိတယ်အဲ့ဒီပြဿနာကြီးကိုဖြေရှင်းနိုင်တဲ့ပုဂ္ဂိုလ်ရှိပြီဆိုတော့အမျိုးသမီးတယောက်ကဟာပြောတယ်ဆိုတော့เสียรอเนี่ยไอ้น่ะก็ทุกข์ตบาวะเว้ยโกเรนาเนี่ยไอ้ล่ะสรุปปฏิญญาไม่เข้าป่ะรู้แหละสรุปบ่อยากเจอเลยเอ๊ะไอ้น่ะก็ปฏิญญาลุไม่เหมือนไม่เชิงไม่กระโดดมาผีชิงออกช่วยได้มาหมดรู้ลุตบาวะรู้ตาลักษณะนี้มั้ยสิปฏิญญามันไม่ติไม่ติยังกระโดดมาไม่ผีชิงกระโดดมาไม่ผีชิงดาจีอ่ะอเมยชื่อมาเว้ยไอ้เรื่องเจ้าหมอรู้โปรแกรมโปรแกรมรู้ที่ผู้รู้เลยဘုရားလုံးနေကြတော့ဘာလို့တာမန်လူတွေကမမြင်ဘူးကိစ္စဝတ္တရလောကောအပ္ပန္နောဇာတိစေဝာဇိယတိသမိယတိသလောကောလူသားတွေဟောဝတ္တဝအပေါင်းအားကိစ္စအပ္ပန္နောတကယ်လို့အချင်းချင်းပြဿနာကြီးနဲ့ကြုံတွေ့နေရတယ်ဘာတွေတော့ဇာတိမွေးလာရတယ်ဇိယတိအိုးလာရတယ်မိယတိသိရတယ်ရတာမရသေးဘူးဥပပိစတိဇဝတိဥပပိစတိဘဝတစ်ခုကသိသွားပြီးနောက်ဘဝတစ်ခုမှာပြန်မွေးဦးမယ်။ကဲအဲ့ဒါကြီးရလို့ရရလား မရဘူး။ဒီလေကြီးမားတဲ့ problem ပဲရှိနေတယ်။ Every problem ကြီးကိုရက်ချင်တယ်ဆိုရင်ဘာလို့အောင်မလို့ဆိုမြတ်စွာဘုရား။ဒုက္ခသောဒုက္ခလို့ဆိုရင်ပြဿနာကြီးရဲ့အန္တရာယအဆုံးကိုပြဖို့ရာဇမစရိယမြန်သောအကျင့်ကိုစရအဖြစ်ပါလေတဲ့တောင်းဝန်ပေးတာဒါဖြင့်မြတ်သောအကျင့်ဆိုတာဘာလို့ဆိုတော့ဘက်ကရှိပါလေဘုရားတို့ရေလုံးဝမှာဘက်ကရှိပါပဲအားစလုံးလုံးဆိုရင်ဓမ္မတိမကနဲ့အမြင်နဲ့မကနဲ့အတွေးရှိရမယ်အဲ့ဒီမကနဲ့အမြင်နဲ့မကနဲ့အတွေးကိုအခြေခံပြီးတော့ကိုယ်ချင်းတရားကောင်းအောင်တော့ပါအဲ့ဒါကြောင့်လို့ဘယ်ကြီးရှိပါမှာအစင်းတိုင်းသောထရာလေးကသိပြီးတော့ logic ဖြစ်တယ်ကြည့်ပြီ right understanding ဆိုတာဘယ်ကြောင့်လဲဖြစ်ပြီးပြဿနာတစ်ခုတွေ့လို့ရှိတယ် right understanding of problem ဟာဘယ်လိုရှိဒါကြောင့်သာမာဓိဋ္ဌိနဲ့အမြင်မှန်ရမယ်လို့မြတ်စွာဘုရားပြဿနာကိုဖြေရှင်းအောင်လဲဆိုအမြင်မှန်ဖို့ရကိုယ်ရေးကြည့်ဒါကြောင့်သမာဓိတိကိုရှေ့ကန်းပြန်ပေါ်လိုက်တာအဲ့ဒါဒါဖြင့်သမာဓိတိဆိုတဲ့အမြင်မှန်ရှိဖို့အတွက်ဘာလို့လို့ဆိုရင်သမာဓိကမှဆိုတာအတွေးမှန်ရမယ်လို့ပြောအတွေးမှန်နေရင်ဘယ်တော့မှအမြင်မှန်မှန်ဘူးတဲ့အမြင်မှန်ရမယ်အမြင်မှန်ဖို့အတွက်အတွေးမှန်ရအောင်လဲဆိုပြီးတော့သမာဓိတိပြီးသမာဓိကပါပေါ်တယ်ဒါဖြင့်ဟုတ်ပြီအမြင်မှန်အတွေးမှန်နေပြီဆိုရင်ဘာလို့ကဘယ်လိုဆိုရင်သမာဝါစာနဲ့တကားပြောတာသမာဓိကံပြောမယ်ဆိုတာအမှားတွေမပြောနဲ့နှုတ်နဲ့မကောင်းတာတွေမလုပ်နဲ့ကိုချင်းတရားကိုထိမ့်လိုက်တာကိုချင်းတရားထိမ့်တာသမာကမ္မန္တမဟုတ်တာတွေမလုပ်နဲ့ဟုတ်တာပဲတော့သမာအာဇီဝမကောင်းတဲ့နေလန်းနဲ့အတ္တမွေးနဲ့ကောင်းတဲ့နေလန်းနဲ့အတ္တမွေးဒါယက်တိဖို့ရတယ်ကိုချင်းတရားကိုရှေ့ဥစ္စာမျက်စောတာဟုတ်တယ်ဒါဖြင့်ကိုချင်းတရားဘာကြောင့်အရေးကြီးတာလို့ဆိုတော့တိတိဒီကိုချင်းတရားမရှိလို့ရှိရင်နောက်ပိုင်းမှာလာတဲ့တမဝါယမတမတမာတိဆိုတဲ့မှန်ကန်တဲ့စိတ်ကြည်ညိုမှုဆိုတော့လောဘမရနိုင်ဘူး။ကို
过去你那么高的不过身体里面的如望生那叫我过去你那高我在业地是不是先恩古里满了我把这小龙啊留作一关的那个留汤方便所在那中间呢你说别人的对没被压迫留完的那样的理所的不如说你给单位吧这个你说别人的最可怕的是哪里哪里哪套来应该你不然你这个就叫他有点蛮好的那样的人把没被压迫留所的是哪里对的国家的你都管一标的都漏给的都在这漏干我就送出来给他们拿包回来回来给这样阿冲的也看见了其实这几年就这样了他的人年里都是到了嘛努力来大家看努力看比一家抓家抓家一家对爷爷那爷爷你们楼盘的高盘那里他的人年给爱的路我刚才都录他的意思都行谁给你录出去干嘛还有没电来的那个人呢爱的名为你个有心家的路串大家不爱的路不屁呀好的也算这样他妈我杀他妈干嘛的他妈阿姨我水顾千里啊西安的那西湖水谁几年不不如我们家来不对大家不地那个爱哪块这地那个好看大家没给你去办你都没得顾千里啊过去你要当兵时候的，十几年不一样，十几年不一样了。还有的别我们谁干？那老哥买烟的不说了，他妈的哩！我当年的话，我的烟的不是在那嘛，那偏要往大市场，偏来都现在开箱了。当年的话，我的烟的不是在那嘛，那偏在不水偏往路没，偏比那里来都在老路这些，他妈我讲。哦。第一件件呢，还没给十八路跑，你什么路啊嘛，他来洗的。过去你要刚好路，路比来看嘛，十米路啊嘛，八路，那么歪嘛，那么歪嘛，说啦，那么的，阿古都不会昂收费呀，我们就这里，阿拉，前面的讲不会昂了，前两年呢，前两年哪里呢收费价，哎呢嘛，阿拉。这里山路，那古人家没问好，到里面去收费的。他认为顾客那古人嘛，阿古都没问好收费的。哎，那个老的苦，给收费也没买路。你看这里青龙车来回，青也问来的对了。哎，你问来的青，真特别呀。哎，那认为阿古都里，我刚才说给你古人那问来，真特别呀。哎，那他妈我也没路跑了。阿古都莫问啦，打嘞，问啦就行，特别的，哦，他打麻烦嘛，那我们那个，那我们刚刚的时候，你明明在那嘛，那偏偏一偏要的话嘞，去比就行，去抓了美女不一样，然后他们不能离吧，打麻烦嘛，那有离牛路跑，就跟阿头木，哎，你就跟阿头木嘛。ที่เราเล่าในองค์บาลีองค์นี้สิตามมาตั้งที่อยู่คอย mindfulness กันเช่นตอนนี้เราเล่ากัน mindfulness เชี่ยเมื่อตามมาตั้งมาที่อยู่คอย concentration right concentration เชี่ยเอริตตุลาคู่บ้องวิโยเล่าเล่าเลยนะตามมาวายมาตามมาตั้งที่ตามมาตั้งมาที่อายุเด็กคู่บ้องมาสุสัยวิโยวายวิโยเล่าเล่าเลยไปกันว่าเช่นนั้นเลย right thought ability มันอะไรเราสนใจright understanding ဆိုတဲ့အသိဉာဏ်နဲ့ခရီးရအောင်။ဟောမဂ္ဂင်ရှိပါအကျင့်တရားကိုချင့်တယ်ဆိုတာ။ဒီတဘာဝစွမ်းအားတွေမိမိတဏ္ဍာမထူထောင်ပြီးတော့ကြီးချွားအောင်လုပ်တာကိုခေါ်တာ။အဲ့ဒီအလုပ်ဒီသာသနာတော်ထိထက်ပြန်ပွားခြင်းနဲ့ပတ်သက်တဲ့အမြဲတမ်းအရေးပါတဲ့အထောက်ပါလို့ရှင်ကောဉ္ဇဏမထေရကိုမြတ်စွာဘုရားတောင်းဝန်ပေးတယ်။ဘေကုချက်တရားဤသာသနာတည်းဝင်လာခဲ့ပါဓမ္မောသစ္စာလေးပါမန္တရားကိုခက်ခါတော်မှာကောင်းစွာဟောထားအပ်တဲ့ဓမ္မတော်သောဒုက္ခသာဝန်ဆင်းရဲရဲ့အန္တကရိယာယဆုံးအပ်ဖို့ရတဲ့ဇမစရိယံမဂ္ဂင်ရှိပါလို့ဆိုတဲ့အကျင့်တရားကိုဆရာဖြစ်တော်မူလိုက်လာပါလေဘုရားရှိခိုးတော်တဲ့ခင်
ရှင်သာမြတ်ရားသည်အဝါစာကောင်းစွာမတွေ့ခေါ်ကြတော်မူခဲ့ပါသည်တည်ကဲဤဒီမဲ့သူတော်ကောင်းတရားတည်ချံပြန်ပွားရေးဆိုတဲ့ဝေဒနာပြီးဆုံးပါပြီတရားချက်ကသူရတဲ့ပြိတ္တတို့ဒီဘုရားကျဆွာရဲ့ဟောကြားတော်မူခဲ့တဲ့သူတော်ကောင်းတရားတွေမိမိတို့ယင်တဲ့နှလုံးနဲ့တည်တမ်းပြီးတော့ပြန်ပွားအောင်အစင်သာဝရတတိဆောင်ကြီးချေချာကျုပ်ကိုအားထုတ်တော်မူနိုင်ကြပါစေဘုံမတည်ပါ